နင်လာပါဒီနေ့ကျွန်တော် share လုပ်ပေးချင်တာပေါ့နော်အ share လုပ်ပေးချင်တဲ့အကြောင်းအရာကကျွန်တော်လည်းအမြဲတမ်းမေးကြတဲ့အကြောင်းအရာပေါ့နော်အကြောင်းအရာကျွန်တော်တို့ဘလို့ဟိုထားပါတော့ကျွန်တော်က programmer တွေ developer တွေဆိုတော့အာဒီ problem တွေကိုဘလို့ solve လုပ်လဲဆိုတာမျိုးလေးပေါ့အဲ့တော့ကျွန်တော်ဘလို့ solve လုပ်လဲဆိုတာလေးကျွန်တော်ရဲ့ experience လေးကိုပဲကျွန်တော်က share လုပ်ပေးပါမယ်အာကျွန်တော်ဘလို့ solve လုပ်လို့ရတယ်ဆိုတာပေါ့နော်အဲကျွန်တော်ဘလူးဆော့လောက်တယ်ဘလူးနီးနဲ့ဆော့လောက်တယ်ဆိုတာလေးကိုပြောပြပါမှာအဲ့တော့ပထမဆုံးကျွန်တော်ပြောချင်တာ problem solving ဆိုတဲ့ကိစ္စပါเนาะအဲ့တော့ဒီဥစ္စာက developer programmer မဟုတ်လို့ဒီ ID နဲ့ပဲသုံးရတာမဟုတ်ပါဘူးတကယ်ကိုယ့်ရဲ့နေ့စဉ်လူမှုဘဝတွေမှာလည်းကျွန်တော်အသုံးထည့်ပါတယ်ဟိုကိုတွေးတိုင်းပေါ့လေအသုံးထည့်ပါတယ်ဆိုတော့အဲ့အကြောင်းလေးကိုကျွန်တော်ရဲ့ experience လေးနဲ့တွဲပြီးတော့ကျွန်တော်နည်းနည်းလေး share လုပ်ပေးပါပါเนาะပြောပြချင်တာပါโอเคကျွန်တော်เนเน่ကျွန်တော်မျက်နှာပဲကြည့်နေဒီ screen အသေးပဲကြည့်နေပင်မန်းနေပေါ့เนาะအဲကျွန်တော်နောက်ကဗီဒီယိုလေးတစ်ခုကျွန်တော်ဖွင့်ထားလိုက်မယ်ဆိုတော့ကျွန်တော် problem တစ်ခုကိုကျွန်တော်ဖြေရှင်းနေပေါ့လေဖြေရှင်းတဲ့အချိန်မှာဘာတွေကိုကျွန်တော်စစင်စားတယ်ပေါ့ဆိုတော့ကျွန်တော်အမြင်နဲ့ကျွန်တော်က problem solving ဆိုရှင်ပြဿနာဖြေရှင်းတယ်ပြဿနာဖြေရှင်းတယ်ကျွန်တော်တော့အဲ့လိုမျိုးမတွေးပါဘူးကျွန်တော်တွေးတာဘယ်လိုပဲတွေးလဲဆိုတော့ဘာဖြစ်ချင်နေတာလဲပေါ့ဖြစ်ချင်တဲ့အကြောင်းအရာကိုပဲကျွန်တော်တွေးတယ်အရင်ဆုံးဖြစ်ချင်တဲ့အကြောင်းအရာကိုပဲကျွန်တော်လည်းထားပါတော့ဗျာအဲကျွန်တော်တို့ကဟိုစကားပြောရတာပေါ့ programmer တွေကစကားပြောတယ် developer တွေကစကားပြောဘယ်သူနဲ့စကားပြောလဲ computer နဲ့ကျွန်တော်အမြင်နဲ့ချင်းဆိုင်ကျွန်တော် screen နဲ့ကြည့်ပြီးကျွန်တော်ရန်ဖြစ်ဖြစ်နေတဲ့စကားပြောပြောတယ်အဲ့တော့ဘာပြောရလဲဆိုတော့ကျွန်တော်တို့ကဘာဖြစ်ချင်နေတာလဲဆိုတာကိုကျွန်တော်တို့အဲ့ဒါ stamp ဖြစ်အောင်စူးစားတာပေါ့နော်အဲ့တော့ပထမအဆုံးကျွန်တော်တို့က problem solving မှာအရေးကြီးဆုံးပထမအဆုံးတစ်ခုကဘာလဲဆိုတော့ဘာဖြစ်ချင်နေတာလဲပေါ့ဒါပေမဲ့ဒီ function ကဘာဖြစ်ချင်နေတာလဲဒီ issue ကဘာဖြစ်ချင်နေတာလဲဒီ problem ကဘာဖြစ်ချင်နေတာလဲပေါ့နော်အဲ့ဖြစ်ချင်တဲ့အကြောင်းအရာဘာလဲဆိုတော့အရင်ဆုံးနားလည်အောင်လုပ်ရတာပေါ့အဲ့ဒါပထမဆုံး step ပဲအဲကျွန်တော်ဘယ်လိုဖြေရှင်းလဲပေါ့ကျွန်တော်တို့နေ့စဉ်ဘဝမှာပဲဖြစ်ဖြစ်လူမှုဘဝမှာပဲဖြစ်ဖြစ်ဒါမှမဟုတ် developer level ဘဝမှာပဲဖြစ်ဖြစ်ပထမအဆုံးကျွန်တော်တွေးတာအဲ့ဒါပဲအတွေ့လေဘာဖြစ်ချင်တာလဲဖြစ်ချင်တဲ့အကြောင်းအရတွေ့အခုဂိမ်းဆော့လဲအဲ့လိုပဲဂိမ်းထဲမှာဘာဖြစ်ချင်တာလဲဘယ်သူကဘာဖြစ်ချင်တာလဲဒီလိုပဲတွေ့ရပါတော့အဲ့ဒါပထမဆုံးကျွန်တော် understand ဖြစ်ကမဲ့အရာအဲ့ဒါအရေးကြီးဆုံးအရာပဲပြီးလို့ရှိရင်ကျွန်တော်ဖြစ်ချင်တာကိုသိသွားပြီသိသွားပြီဆိုရင်ကျွန်တော်တို့ကဘာလဲဆိုတော့ဒုတိယအဆင့်ကကျွန်တော်ဆိုဘာလုပ်လဲဆိုတော့ explore လုပ်တယ်ဘာလို့ explore လုပ်လဲဆိုတော့ဥပမာတစ်ခုဒီအရာကိုဖြေရှင်းနိုင်ခဲ့တဲ့ဥပမာတစ်ခုခုရှိတာပေါ့ဟုတ်နော်ဒီ issue ကိုဒီ problem ကို solve လုပ်နိုင်ခဲ့တဲ့ example တစ်ခုခုရှိလားဥပမာတစ်ခုခုရှိခဲ့လားအရင်တော့လုပ်ခဲ့တာမျိုးရှိလားပေါ့အဲ့ဒါကိုကျွန်တော် explore လုပ်ပါတယ်အဲ့ဒါကိုအရင် share ပါတယ်အဲ့ဒါကိုအရင်လေ့လာတယ်ပေါ့အဲ့ဒါကိုကျွန်တော်ကထားပါတော့ဘယ်လိုခေါ်မလဲတိကျတယ်ပေါ့နော်အဖြေမှန်တော့ဖြစ်တင်တာပေါ့နော် solve လုပ်ထားနိုင်တဲ့ဥစ္စာတော့ဖြစ်တင်တယ်အဲ့ဒါမျိုးကျွန်တော်ရအောင် share explore လုပ်တယ်ပေါ့အဲ့တော့ developer level မှာဆိုရင်အဲ့လိုပဲကိုက issue တစ်ခုတက်နေပြီဒီ issue နဲ့ပတ်သက်ပြီးကျွန်တော် explore လုပ်နိုင်မှုလို့တယ်အဲ့တော့ Google ကြီးတစ်ခုလုံးရှိတာကကျွန်တော် explore လုပ်လို့မရစီရတော့အကြောင်းမရှိဘူးပေါ့လေအဲ့ explore လုပ်လို့ရအောင်အဲ့ explore လုပ်နိုင်အောင်ကျွန်တော်တို့အားထုတ်တင်တယ်ပေါ့အဲ့အရင်ဆုံးကျွန်တော်ကဘာဖြစ်နေတာလဲနားလည်ဖို့လို့တယ်ဒုတိယအဆင့်ကကျတော့ကောင်းတဲ့ example တစ်ခုခုကိုကျွန်တော် share ဖို့လို့တယ်ကောင်းပြီအဲ့ဒါနှစ်ချက်ဖြစ်သွားပြီအဲ့နောက်တစ်ခုကကျတော့ကျွန်တော်ဘာလုပ်လဲဆိုတော့ဟုတ်ပြီဖြစ်ရှင်တာလည်းတည်ပါပြီအိဇာဘယ်လည်းကျွန်တော်တို့ရပြီဒီဥစ္စာထားပါတော့ဗျာအာဟိုဘယ်သူတုန်းကဗျာဘလိုလာဖြစ်တယ်အာဘယ်ဒါဂိမ်းခွဲဆိုလို့ရှိရင်ဘယ်ဟီးရိုးနဲ့ဘယ်ဟီးရိုးနဲ့တိုက်တဲ့အချိန်မှာဘယ်ဟီးရိုးကတော့ဟိုဘလို item မျိုးဆက်လိုက်တာဘလို့အဆင်ပြေသွားရဲ့ something ပေါ့ဒါကဂိမ်းထဲမှာပေါ့အဲ့လိုပဲကျွန်တော် developer name မှာဆိုလဲအာဒီလိုကုတ်မျိုးကဘယ်သူကဘယ်လိုရေးဘူးလဲဒါမှမဟုတ်အွန်လိုင်းမှာကျွန်တော်မြင်ဘူးလဲဒါလိုမျိုးပေါ့နော်အဲ့လိုမျိုးကျွန်တော်က example ရပြီဆိုရင်ကျွန်တော်ဘာလုပ်ဖို့လိုလဲဆိုတော့ write down လုပ်ဖို့လိုတယ် write down လုပ်ဖို့လိုတယ်အဲကျွန်တော်ချရေးဖို့လိုတယ်ကုတ်တင်ချရေးဖို့လိုတယ်ပေါ့နော်ကုတ်ဆိုလဲကုတ်ချရေးဖို့လိုတယ်အဲပြောမယ်ဆိုရင်ကုတ်ချရေးတယ်ဆိုတာကျွန်တော်လက်တွေ့ထားလုပ်ဖို့လိုပြီအပထမဆုံးနှစ်ချက်ကတော့ကျွန်တော်ရှင်းတယ်ဘာလုပ်တာလဲဆိုတော့အာဘာဖြစ်ချင်တာလဲကိုကျွန်တော်တို့အရင်လေ့လာတာရဲ့အရင်နားလည်အောင်လုပ်တာရဲ့ပြီးတော့ဒုတိယတစ်ချက်ကကျတော့ကျွန်တော်တို့ဒီဥစ္စာကိုကောင်းမွန်တဲ့အာအိမ်စမဲတစ်ခုခုရှာတာအဲအဲ့နှစ်ခုလုံးရှာရင်ကျွန်တော်တကယ်တော့အဲ့ problem ကိုစပြီးတော့ဖြေရှင်းတဲ့အဆင့်မြောက်တယ်အဲ့တော့ကျွန်တော်အဲ့ဒါတွေ့သွားပြီဆိုကျွန်တော်စပြီးဖြေရှင်းမယ်ပေါ့အဲ့နံပါတ်3အဆင့်ကတော့တေချာ write down လုပ်ရမယ့်အဆင့်ပေါ့ကုတ်တင်စရရမယ်ကုတ်တင်ဆိုရင်ကုတ်တင်စရရမယ်ပေါ့ဟုတ်ပြီအာ
နံပါတ်4နံပါတ်4ကလည်းအရေးကြီးတဲ့ချက်ပဲအဲ့ဘာလဲဆိုတော့ကျွန်တော်ကဟိုသူများနဲ့တော့မတူဘူးเนาะကျွန်တော်က complex ဖြစ်အောင်ဘယ်တော့မှမစဉ်းစားဘူးအရန် simple file လုပ်တယ်ကျွန်တော်ကဘယ်လောက်ပဲခက်ခဲနေတဲ့ပုံစံဖြစ်ဖြစ်ကျွန်တော်ဘယ်လောက်ထိ simple file လုပ်လို့ရမလဲပေါ့เนาะဘယ်လောက်ရိုးရိုးရှင်းရှင်းဖြစ်သွားအောင်လုပ်မလဲဆိုတာကျွန်တော်ရဲ့ပထမဆုံး target ပဲပေါ့เนาะအဲ့တော့ကျွန်တော်ကုန်တင်ရေးတာပဲဖြစ်ဖြစ်လူနေမှုဘဝမှာပဲဖြစ်ဖြစ်ကျွန်တော်ဘာလုပ်လဲဆိုတော့ simplify ဖြစ်အောင်လုပ်ပဲလုပ်တယ်ကျွန်တော်ရိုးရိုးရှင်းရှင်းလေးပဲဖြည့်ရှင်းတယ်ပေါ့ရိုးရှင်းရှင်းလေးပဲအရင်ရအောင်တွေးတယ်အဲ့တော့ကုန်တင်ရေးတဲ့အခါမှာပဲဖြစ်ဖြစ်ဒီပြဿနာတစ်ခုဖြည့်ရှင်းတဲ့အခါမှာ simplify ဖြစ်အောင်လုပ်ရိုးရိုးလေးပဲဖြစ်အောင်လုပ်ရိုးလေးပဲအရင်တွေးပေါ့နော်channel လူတွေကတော့ကျွန်တော်ဘယ်လိုအခြေအနေရှိမလဲမသိဘူးကျွန်တော်တော့ complex ဖြစ်တာတွေကျွန်တော်မတွေးနိုင်ဘူးမတွေးလည်းမတွေးချင်ဘူးအဲ့တော့ဘာလုပ်လဲဆိုတော့ပြဿနာကိုနားလည်အောင်လုပ်ပြီးကျွန်တော် simplify ဖြစ်ဖို့ပဲအရင်ဆုံးစူးစမ်းရပါအဲ့နံပါတ်4အချက်ပေါ့ okay နံပါတ်5အချက်ကတော့ဘာလဲဆိုတော့နံပါတ်5အချက်ကတော့ကျွန်တော်တောင်းတောင်းတူပါဖို့เนาะကျွန်တော်ကဒီ problem ကိုကျွန်တော်ဖြေရှင်းပြီးသွားပြီးသွားပြီလို့ကျွန်တော်ကယူဆတဲ့လူမျိုးတွေကမပါဘူးဘာလို့လဲဆိုတော့ဒီကိုဖြေရှင်းလိုက်တဲ့အရာကောင်းကောင်းရဲ့လားပေါ့เนาะဘယ်အခြေမှာပြဿနာတက်လောက်မလဲပေါ့အဲကျွန်တော်အဲ့ဒါကို future ကိုကျွန်တော်နည်းနည်းလေးကြိုတွေးတယ်ပေါ့เนาะကြိုတွေးတယ်ဥပမာတစ်ခုခုပေါ့เนาะကျွန်တော်ဆုံးဖြတ်ချက်တစ်ခုချတော့မယ်ဆိုလို့ရှိလို့ရှိရင်လည်းအဲ့လိုပဲဘာ worst case ပေါ့เนาะဘာတွေများအဆိုးဆုံးဖြစ်သွားနိုင်မလဲပေါ့အဲ့အဆိုးဆုံးဖြစ်မဲ့အရာတစ်ခုကိုကျွန်တော်ကစတွေးတယ်ကောင်းတယ်ဆိုတာတည်းဘယ်တော့ဘာဖြစ်လာနိုင်မလဲဆိုတော့တွေးတယ်ပေါ့เนาะအဲ့ဒါကြောင့်ကျွန်တော်တို့ဘာလုပ်လဲဆိုတော့နံပါတ်5အချက်က refactoring ပေါ့เนาะပြန်ကြည့်ပေါ့မင်းလုပ်ခဲ့တဲ့အကြောင်းအရာတွေကိုပြန်ကြည့်ကိုရေးခဲ့လို့ရှိရင်ကိုရေးခဲ့တဲ့ကုတ်တွေကိုပြန်ကြည့်တကယ်ရောကောင်းလားပေါ့ဘာလိုအပ်ချက်တွေရှိလဲလိုအပ်ချက်တွေရှိဆိုကျွန်တော် refactoring လုပ်ရမယ် letter law ဖြည့်ရှင်းလိုက်တဲ့ဥစ္စာကိုဒီတိုင်းထားလိုက်နိုင်ပြီပဲကျွန်တော်အချိန်ကြာလို့ရှိရင်ပြဿနာတက်နိုင်တာတွေအများကြီးရှိတယ်ဟုတ်ပြီနော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ရေရှည်ကိုလည်းကြည့်ပေါ့လေအဲ့တော့၅ချက်ရှိပါတယ်ကျွန်တော်ဒါကျွန်တော်တွေးလို့ကျွန်တော်ကိုကျွန်တော်တွေးလို့ရတယ်တော့အဲ့၅ချက်ရှိတယ်ပေါ့လေပထမဆုံးဘာဖြစ်ရှင်းတာလဲနားလည်အောင်လုပ်တယ်ပြီးလို့ရရှင်ကျွန်တော်တို့ဥပမာပေါ့နော်လောက်ခဲ့ဘူးတဲ့ history တစ်ခုခုရှာတယ်ဥပမာတစ်ခုခုရှာတယ်နောက်တစ်ခုကကျတော့ကျွန်တော်တကယ် write down ချရေးတယ်ပြီးလို့ရှိလို့ရှင်တော့ကျွန်တော် simplify လုပ်ဖို့ရေးတဲ့အခါမှဖြစ်ဘလိုပဲဖြစ်ကျွန်တော်ရိုးရိုးလေးပဲလုပ်ဖို့ simplify လုပ်ဖို့တွေးတယ်နံပါတ်5ချက်ကတော့ကျွန်တော် refactoring ပြန်လုပ်ဖို့တွေးတယ်ပြောချင်တာကဒီဥစ္စာကိုပို့ပြီးကောင်းတဲ့ကောင်ဘလိုလုပ်တယ်လဲပေါ့အဲ့လိုမျိုးလေးကိုတွေးတယ်ပေါ့အဲ့တော့အဲ့လိုမျိုးလုံရင်လုံရင်လည်းကျွန်တော်ဘာဖြစ်လာလဲဆိုတော့ဒီ web တွေပါလေကျွန်တော်စရေးပေါ့နော်ကျွန်တော် beginner level ကနေကျွန်တော်စရေးတဲ့အခါကျတော့ဒီလိုပဲကျွန်တော်ဖြတ်တန်းလာတာကြာတော့တခုခုကျွန်တော်တို့လာပြီးတော့ suggestion လာတောင်းတဲ့အခါကျတော့ကျွန်တော်အများကြီးပြောနိုင်တယ်ဆိုလို့ကျွန်တော်အများကြီးပြောနိုင်တယ်ဆိုတော့ဘာတော့ဖြစ်နိုင်လဲဘာတော့မဖြစ်နိုင်ဘူးဘာတော့လုပ်တင်လဲဘာတော့မလုပ်တင်ဘာတော့လိုလာနိုင်မလဲဒီလိုမျိုးတွေပြောနိုင်တယ်အဲ့တော့တစ်ချက်ကဘာကောင်းလာလဲဆိုတော့ကိုက project တွေဒီလုပ်တဲ့ရတဲ့အခါမှာကိုတကယ်သိပါလားဆိုတာမျိုးကိုကိုယ့်ရဲ့ audience ကလည်းကိုယ်နားလည်လာတယ်ပေါ့ဆိုလို့ကျွန်တော်ကအဲ့တော့ကျွန်တော်ကတော့ဒီ၅ချက်နဲ့ကျွန်တော်ကိုကျွန်တော်ဖြတ်တန်းတယ်ပေါ့နော်ဒီ problem solve လုပ်တယ်ပေါ့အဲ့တော့ဟိုဒီဘက်ကတကယ်လို့များပေါ့နော်ကိုကတခြားနည်းနဲ့ problem solve လုပ်နေတဲ့လူတွေရှိလို့ရှိရင်လည်းကျွန်တော်တို့အထွေထွေလေးမျှဝေပေးလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်